ကဲဒီနေ့ကတော့ကျွန်တော်တို့ထမင်းအရန်မင်းစေတဲ့ဟင်းလေးကိုမိတ်ဆက်ပေးမှာပဲဖြစ်ပါတယ်။ပဇွန်လေးနဲ့မကြီးစည်းစိမ်းလေးကိုအရေးကျက်အဆက်ကလေးချက်ပါတယ်။ပြီးရင်ဒီမှာတို့စရာအစုံလေးပါခင်ဗျာ။ဒါကတော့တကယ်တမ်းတော့ကိုမင်းလွင်ရဲ့ blog ရိုက်တာပါ။ကျွန်တော်တို့ကတော့သူရိုက်ပြီးဆိုလို့ရှိရင်ကြံဖြတ်ပေါ့နော်။ share ကဲစားကြမယ်။မလုံနဲ့လို့ဒီမှာဘဲကပဇွန်လားလူနေတာကျွန်တော်စီကဆိုနဲ့ဘဲကကျွန်တော်စီကပဇွန်တကောင်စီလားလူနေဥစီကပဇွန်မကြိုက်ဘူးသွားဒါလားရော့လက်သူကပဇွန်နဲ့ပဇွန်လားလူနေတာကြံတာမှနှစ်ကောင်ကျွန်တော်ပဇွန်ဒါကြီးမစားရဲလို့အဲ့တော့မကြီးစင်းရတော့ကျွန်တော်ရဲ့ favoriteဒါကတော့ပြည်ပန်းညိုမလေးညတဲ့နဲ့ကုန်းလေးနဲ့ကောင်းကိုယ်လည်းကုန်းလေးနဲ့ကောင်းနော်တော်ကောင်းပါဟုတ်တယ်လို့နော်မကြီးသေးစိမ့်နဲ့ပဇွန်လေးနဲ့ပဲချက်ပဇွန်ကြောင်းနဲ့ပဲချက်တော်စားလို့ကောင်းပါတယ်ကျွန်တော်တို့ကတော့နေချင်းအပြတ်ဖြတ်မှာဆိုတော့လေအခုလိုအရေးကြီးအဆက်ကလေးချက်စားတာနေဝေးကမှာလို့ရှိရင်တော့ကျွန်တော်တို့စီလေးတွေပြန်ပြီးချောင်းနေအောင်ကျွန်တော်တို့လိတ်နေအောင်ကြော်ပေးရပါတော့ဘာမှမစားကောင်းတယ်ဒါလေးကခန်းဒီကောင်းတယ်ဆောဦးစီကမကြီးစင်းတစ်မျိုးနဲ့ပြီးရရောပဇွန်မကုံမချင်းဘေးနားမျက်စောင်းနေထိုးနေဘယ်မြစ်ဒီကုံစားပြတယ်လားတူစားတာစားကုန်စားဒါမြစ်တို့သူနဲ့တော့လိုက်ဆုံးမယ်အကောင်ဝါတော့ဒီနော်အဲ့ဒီကဥဒဲတဲ့ကောင်းလေးကြီးနော်တော့မိုးတခုမိုးပြပြန်အထာနဲ့ငင်းကြည့်ပဲပြောနေအများကြီးပဲငါကြီးတယ်ငါမျိုးကတတ်လောက်တယ်ထိုက်လိုက်ထိုက်ပေးရဟုတ်ကဲ့သမီးတို့စိုးရဲနော်ဒါအဝေးရရွဟိုတငယ်ပြန်နေဦးမင်းလွင်ဟုတ်တယ်ငါသူ့အကြီးတွေထဲတခါတည်းတငယ်ပြန်နေသူ့အကြီးတွေထပ်ပေးထားတာဒါလေးကဘူးသီးပြုတ်ရှယ်ထီမီတော့ဒီမှာလာတာတဲ့ဒီနေ့မစားဘူးငါကအင်းကြီးပဲအင်းကြီးတို့ပြန်အောင်လေးလာပြီဒီကဘာလို့ပါလဲနော်လေးလိုက်ကြောက်ရဲကဲလေးလာပြီဆိုတော့ကျွန်တော်လည်းပြန်ဖို့လုပ်လိုက်ပါမယ်အဲ့ဒါမတက်တာပါ